อารมณ์ไม่เหมือนกันว่ามันยังคือตัวนี้พี่รอเป็นอันที่ดูไล่ไปเนี่ยฉันก็รอดินนี่แก้เสร็จเฟรดดี้ไปพี่ไปฉันดินนี่พี่ขอท่าก็รอกูดีเลยไหมพี่ไปกูดีเลยก็รอพี่ปีอันนอมบิสเนสเซ็ตฟังนะตัวอุลเลพี่ไปพี่อันนอมสุดแล้วก็รอแอนด์ฟรีโปรเจกต์คู่บ่ดินนี่มาเหรอกูดินนี่เนี่ยดูฉันว่าดีแอนด์ฟรีโปรเจกต์ดีไปรู้เลยว่าเลยเอาพี่รอดีแอนด์ฟรีโปรเจกต์ดีต้องการเนี่ยประเทศพี่รอโนเลชเชอร์เนี่ยต้องการมาพี่ไปตัวกูที่ลิงก์ที่จะเราไม่เสร็จไปบ้างโอเคจังหวะโอ้ยน่า NFT ลงไปกูเลย NFT ลงเนี่ยแต่ NFT ลงแล้วแต่ที่จะเลี้ยวชีวะไปกูเลยชีวะเราคุณอาจจะ PAB บ้างเนาะPBA นั่น Business Pub ลงเลยเขาลงยาไปเรื่องสาวจังหวะกูไปลงเนี่ยไป NFT โปรเจกต์กูเจเน่ไปเนี่ยเราประชาโฮปก็ไม่รู้แน่พี่ว่าจะทริงก็เลิกพี่เดได้ไหมที่ว่าเราจะนอนทริปอยู่ปะเนาะโอเคปะสรุปกูที่ NFT industry กูไปดูวิ่งเหรอเลยกูรู้สิกูเนี่ยตั้งแต่จริงที่ยังเนี่ยกูยินเนี่ยละแต่ผมกูว่ากูตีเกลือกูว่าดีโซเชียลมีเดียมาตีเกลือวิ่งเหรอกูยาจังหวะโซเชียลมีเดียมาด้วยมีดูเลยมหัศจรรย์จังหวะแต่ถ้ามาติดกับเอ็นเอฟซีมาวันนี้จังหวะสปอร์ตทริปลงไปสปอร์ตทริปสองกว่านี้ทริปเดียวเนาะปูเรามาไอจังหวะนกเวกเกอร์กว่านี้มันมีเดียววันโน่พี่ว่าจังหวะแซนโน่พี่ว่าเราบาริชิมเลยเอชบาฮาดาฮักกราฟโน่ไอกว่านี้เดียวทริปทริปโฟร์สฟาร์มิสลูบทริปเนาะทริปบีดอนี่เอ็นเอฟซีเอาเอาซาบิลีละအဲ့ဒါမှာဆိုရနာပေါ့နော်အဲ့ရနေစပြီးကျွန်တော် NFT ရောက်ကွာ NFT မှာကျွန်တော် ETH ကိုမယွေးပဲနဲ့ဆိုရနာကိုယွေးပဲပေါ့နော်အဲ့မှာဒီမှာလဲမပေါ်တာတွေတချို့ပေါ်တာတွေထိုးကြီးအခုဆိုရနာလောက်ရလို့ရှိရပေါ့နော်အဲ့တော့အဲ့မှာနည်းနည်းလေးအဲ့ရနေကျွန်တော်စပြီးအဲ့နဲ့ဆိုရနာ NFT ရဝင်ခဲ့မိရဟုတ်ကဲ့ NFT ကိုလုံခဲ့တဲ့စက်တင်ဘာလောက်မှာစတာပေါ့နော် like ဟိုကော crypto ကเบ market ขนาดวินไว้เฉยหมดไอ้เบ market map หมดสเปนมาสออเมียซี้จ่าได้เฉยไอ้เฉยมาจนเราเอฟพีเป็นเนี่ยป่ะโอเคกูวินน้องอ่ะ NFT อ่ะเนี่ยเฉยไงเฉยนี่กองนี่ล่ะกูอ๋อโซลาน่าก็สาณีอยู่ป่ะเนาะสาณีอยู่ซะโปรเจกต์นี่ตัวจังโปรเจกต์นี่แหละถั่วๆถั่วๆนี่ดังแม้แล้วอกลอအဝိုင်းလစ်မက်တာလည်းပါတော့မဟုတ်ဘူးကျွန်တော်တို့ကနေရာဆိုအဲ့တော့လည်း project တနည်းကိုဆက်ပြီးနေပြန်တော့ဘယ်ဟောင်းမင်းအောင်လဲတော်တော်ရွေးရခက်တယ်ပေါ့နော်ဟုတ်ကဲ့ NFT အခြေအနေကောင်းပြီလားဆိုတော့အရင်ပိုးစပတ်ဆက် hard bump တွေတော့မဖြစ်ဘူးပေါ့နော် like basically စစချင်းဆိုတော့ထုံးစံတိုင်းပဲ red project တွေများတယ်ပြီးတော့ဒီ launch တွေများတယ်ပေါ့နော် bazaar ပေါ့နော်တော်တော်များတယ်ဟိုအတိအမှန်မရှိတဲ့ project တွေပတ်နေနေတိုင်းနေပါဦးနော်အဲ့လိုမျိုးစစချင်းတော့အဲ့လိုဖြစ်ပါတယ်ဒါပေမဲ့လည်းမြတ်တဲ့ project တွေတော့မြတ်တယ်ရှုံးတဲ့ဟာတွေလည်းရှုံးတယ်ရှုံးတာတော့နည်းနည်းတော့ရှားတယ်တခြားလေးယူပြီးတော့တိုင်ပင်ပြီးတော့ယူကြီးချတာညာတော့လေမြတ်တော့မြတ်ပါတယ်ဆရာအခုကဒီ project မလုပ်ခင်တော့ဒီတော့ဘာလုပ်ခဲ့ဘူးဒီလဲကိုဥပမာproject လုပ်တဲ့အတင်းထဲမှာတို့မဟုတ်ကိုအရင်တော့ project တခုလုပ်ခဲ့ဘူးလားအဲ့ရှိproject လုပ်တဲ့ team name မှာပါဘူးတယ် advisor နေနဲ့ပါဘူးလာရှိတယ်ပြီးတော့တစ်ခါကြီးကြရင်အဲ့ dev team ကိုကူပေးတာလို့ project collaboration team name မှာပဲပါဘူးရေပေါ့နော်တခြား identity ခုနဲ့ပါဘူးလို့ရှိရင်ကျွန်တော်အဒီကူ identity နဲ့ပါဘူးရလည်းရှိပါတယ်အဲ့ဒါတော့ project solana မှာပဲ solana ရဲ့ near project တခုလေ solana project 6ခုလာကျွန်တော်ပါဘူးပါတယ်ဒါဟိုတင်းထဲမှာပါဘူးပါတော့ဟို collaboration ဘိုင်းလုပ်တဲ့ဘိုင်းကတော့ကျွန်တော်ဒီ year အဲ့ academy လုပ်ခဲ့ပါတော့အဲ့တော့ဟို WA စခဲ့ကြလာအချိန်မှာစပြီးလုပ်ခဲ့ပါအဲ့မှာမှာ collaboration လုပ်ခဲ့တဲ့ project က blogology ဆိုတော့အစတော့ collab manager အနေနဲ့အဲ့လိုအနေနဲ့မဟုတ်ဘူးဒီတိုင်းကိုင်းကိုင်းနဲ့အဲ့ဒီဟာကိုလုပ်မိသွားတာပါတော့ဒီဒီလေးကြံတောင်းအတွက်ဆိုပြီးတော့ယူလာရင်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 နဲ့အဲ့လိုဖြစ်သွားတာပါအမှန်မှကျွန်တော် Solana project 85ခုပြီးတော့ Sneer project 15ခုရဲ့ပြီးတော့ ETH ကနေပေါ့ပါ5 5 to 10 I think
ဟုတ်အဲ့လောက်တော့ကျွန်တော်ပြီးမြောက်ခဲ့ပြီးမြောက်ခဲ့တယ်အဲ့လောက်ကြီးတော့ဖြစ်ခဲ့ပါတော့ပြီးသွားမှကျွန်တော်ထွက်သွားရပါဟုတ်ကဲ့ပါအခုအဲ့ကျွန်တော် column manager လောက်တော့လေးကြီး collaborating လောက်တဲ့နေရာမှာဘာတွေလိုရလောက်ခဲ့ရလဲကိုဥပမာဘယ်လိုပြောရမလဲသူနဲ့စကားပြောတဲ့နေရာမှာတို့အဲ့လိုလုပ်မှာပေါ့ဟုတ်အဲ့ဘိုင်းကတော့ collaboration လုပ်တဲ့နေရာ collab manager အနေနဲ့ဖြစ်သွားတာတော့ official ကြီးကျွန်တော်က collab manager တော့မဟုတ်ဘူးကောကျွန်တော် digital တော့မှာအခုက collab manager collab manager နဲ့နာမည်ကြီးလာပေါ့နော် like basically alpha alpha collab လို့ပြောပြီးတော့ဒီဒါအောက်တည်းယူလာတယ်လို့ဖြစ်လာပေါ့နော်အဲ့မတိုင်ခင်ကကျွန်တော် NFT တွေမှာဝင်ခဲ့အဲ့လိုမျိုး Discord တစ်ခုဝင်လူတွေနဲ့ like စကားပြောပြတယ်เนาะခဏခဏအတယောက်တွင် like စကားပြောတဲ့အချင်းရှိတော့အဲ့ထုံးကစကားပြောတဲ့ကောင်တွေကနောက်ပိုင်းပေါန်ဒါတွေဖြစ်လာပေါန်ဒါတွေ app တွေ artist တွေအဲ့လိုဖြစ်လာတော့သိရလူများရဲ့ဆိုတော့ဒီလူတွေပဲပြန်ဖြစ်တော့အဲ့ရနေဒီအဲ့သူတို့ဆီကနေအဲ့လိုမျိုး sport တွေတောင်းဒီလိုဒီလိုစကားပြောနေရလာတယ်ပြီးတော့မှအဲ့လိုမျိုးနာမည်နဲ့တခုဖြစ်လာတော့နောက်ပိုင်းလူတွေလည်းပိုသိလာပြီးတော့ပုံမှန် like တကယ်ကြီးတယောက်ပြောလို့ပါပဲအဲ့လိုပဲစကားပြောတာပါအဲ့လိုမျိုးကြီးဒီဇိုင်းပြောက်ကိုသွားပြောရတဲ့ဟုတ်တော့မဟုတ်ဘူးပေါ့နော်ကျွန်တော်အဲ့လိုမျိုးတောင်းပြခဲ့ပါ communication မှာတော့အရင်တော့မခတ်ပါဘူးဟုတ်ဟုတ်ကဲ့ပါကိုဆိုတော့ကိုကအေးဒီကိုဘီလီယံနာတောင်းမှာကိုကဟိုကအတမင်ပဲလားကိုအမဟုတ်ဗျအဲ့ဘီလီယံတောင်းမှာကျွန်တော်အာမိုက်လိုခေါ်တာမိုက်လိုနဲ့အော်နောက်ဒီဖြစ်လေတောင်းမှာတည်တာအဲ့ဒါတော့မတည်ဘူး NFT မြန်မာလိုတော့ကျွန်တော်ရှိမှမတည်ခဲ့ဘူးရှိမှမတည်ခဲ့ဆိုတော့အစ်ဘာဖြစ်မတည်ဘူးပေါ့နော်အဲ့ပါကျွန်တော်လည်းအဲ့မှာအဲ့ဒီတော့အပြောအမိုက်လိုနဲ့တွေ့ပဲတွေ့ယူဘီလီယံနာဒေါင်းဆိုပြီးတော့ရှိတာပေါ့နော်အဲ့ဒီမှာမှကျွန်တော်ဝင်ခဲ့မိတာပါဟုတ်အဲ့လိုမျိုးပါဘီလီယံဒေါင်းเนี่ยแอดมินမဟုတ်ဘူးပေါ့နော်ဒီတိုင်းပဲแอดมินအရင်ကရှိနေတာပေါ့နော်ဒီမှာညာစကားလည်းပြောပြပါသူတို့လည်းအဲဆိုတော့ဒီ podcast ရဲ့အဓိကအကြောင်းအဖြစ်တဲ့ NFT project လို့ပို့ပေါ့ဘလော့ကိုဒီ PNP project မလုပ်ခင်မှာအခုဒီ project တခုစလုပ်ဖို့ကိုဘလို့ idea ရခဲ့ရလဲကိုကိုပိုင် project လုပ်ဖို့ကိုပိုင် project လုပ်ဖို့ idea ရတာဖတ် ကျွန်တော် project လုပ်ဖို့ပြောတယ်ကြာပြီပေါ့နော်ကျွန်တော်အရင်က project တွေကပါနေကြဆိုတော့ကိုပိုင် project တခုလုပ်ဖို့ချီကြာနေပေါ့နော်ဒါပေမဲ့အဲ့လို project တခုလုပ်မယ်ဆိုရင်ကျွန်တော် time တော့ waste ဖြစ်တယ်လို့ခံစားရတယ်ပေါ့နော်အရင်တော့ပေါ့နော်ဟိုဘယ်လိုပြောရမလဲကျွန်တော်ကဒါဒီမှာဟို trading လုပ်တယ် NFT ဘာလို့သိချာအဓိကလုပ်တယ်ဘယ်ဒီမှာ spot trade လုပ်တယ်အဲ့ဒီဘာရင်လုပ်တယ်ကျွန်တော်အချိန်မပေးနိုင်ဘူးပေါ့အချိန်မပေးနိုင်ဘူးပြီးတော့ project လုပ်တာဘယ်လောက်ထိပင်မလဲဆိုတာကြုံတွေ့ဘူးပဲပေါ့နော်တော်တော်ကြီးကိုကြုံတွေ့ဘူးပဲအဲ့တော့အရင်တော့လုပ်ဖို့မရှိပါဘူးအခုမှဘာလို့ထားလုပ်လဲဆိုတာကလည်းဒီပမာမှာပေါ့နော် likecrypto influence တခုဖြစ်နေပါတော့နော်။ဟိုမှာအဲဒီမှာ main crypto လို့ရှိမယ်ပြီးတော့ crypto daily မျိုးရှိမယ်ပြီးတော့ mm block ရှိမယ်ပြီးတော့ခြား NFT လောက်တဲ့လူတွေကတော်တော်များလာတော့I think like how about we do something sorry เนาะကျွန်တော်အလံထောက်တာ။ဟိုပါတော့ဒီပမာမှာအကောင်းဆုံးတောင်းပါတော့ like Asus community တခုလောက်ချင်။အဲ့ idea တခုနဲ့ကျွန်တော် NFT လုပ်မိရ။ဟိုပြီးတော့ကျွန်တော် NFT ရ utility ပါတယ်ကျွန်တော် promise ပါတော့ဟိုလောက်ထားပါဦး။ဟုတ်ကိုဒီ project ဆက်လုပ်ဖို့ဘာပြင်ဆင်ခဲ့ရလဲကိုဘာမှတော့မပြင်ဆင်ခဲ့ရဘူးပြင်ဆင်မှုကကျွန်တော်မရှိတော့အကောင်တော့ကျွန်တော်ကြုံမှုယူရတယ် utility ဘာလဲဘယ်လိုလုပ်မလဲကျွန်တော်ကြုံမှုတယ်ပြင်ဆင်မှုအနေနဲ့တော့မရှိပါဘူးဒီတိုင်းလုပ်မယ်ပေါ့နော်ဒီလိုဒါအုပ်လေးတစ်ခုလုပ်ချင်တယ်ပြီးတော့အဲ့ဒီဒါအုပ်လေး like NFT base NFT နဲ့ဟိုဟာ connect လုပ်ထားတဲ့ဒါအုပ်တခုပေါ့အဲ့လိုမျိုးလုပ်ချင်တယ်ဆိုပြီးစလိုက်တာပါအဲ့လိုပြီးတော့အမ Twitter မှာစတယ်ပြီးတော့ Facebook မှာစတယ်ဟုတ်ကဲ့အဲ့မှာဖြစ်လာတာပါစတော့ Discord ပို့ Discord ပိုင်းလည်းပိတ်ထား Discord လည်း Discord ပိတ်ထားတနည်းမှာဖွင့်လိုက်တာ Discord ဟုတ်ဟုတ်ခု Discord ဟုတ်တော့တကွာဒီကွာဒီ Twitter နေလည်းရှိကြတယ်ဒီ NFT project တွေနဲ့ပတ်သက်ပြီးတော့ဆိုတော့အကိုဒီโปรแกรมเนี่ย Discord ว่าโค Discord server โหลดได้เฉยๆมาโคดี invite ชาร์จดิ invite ให้โคซ่า invite ให้อ่ะบลูลู invite ให้เลยบลูลู invite ให้เลยสรุปว่าเกเวมานานเลยหนูเนี่ยเกเวมานานเลยหนูนี่ไปป่ะ
ဒီပွဲမှာနိုင်တဲ့လူများတယ်ပြီးတော့ကျန်တော်နဲ့တကယ်တဲ့လူတွေပေါ့နော်အာဆိုတော့တချို့ OG တွေရှိရအရင်ကကျွန်တော် DA မှာတိတ်ခဲ့လူတကယ်ချင်းတွေပဲသူတို့ပါတယ်ပြီးတော့ like တကယ်ဘာအိပတ်မလုပ်ထားတဲ့လူအိပတ်မလုပ်ထားတာဆိုတော့ဒီ project ဖြစ်နေတယ်အာဘာလို့ရတယ်အဲ့လိုလူတွေပဲကျွန်တော်က like ပေးပြီးတော့ဒါကိုကတော့အဲ့လို close discount မှာဘယ်လိုလူတွေထဲတာဆိုအဲ့လိုလူတွေပေါ့နော်ဘာယူတယ်လေမပြန်ပြန်နေပြန်ဘာမှမဖြစ်သွားလဲရတယ်အဲ့လိုမျိုးမျောနေတဲ့လူတွေပဲကျွန်တော်ကပေးချမေးပြီးတော့ထည့်ပြများပါအဲ့ဟုတ်ဘာလို့ရှိ300လောက်လူ300လောက်တော့ရှိနေပြီဟုတ်အာဟုတ်ကျွန်တော်ရဲ့ MP supplier တော်တော်လေးနေဖို့ရှိပါတယ်နေဖို့ရှိရဆိုတော့400 500ချာအိတ်ချလောက်ပြီးသွားဖို့များရဲ့ဟုတ်ဟုတ်ကိုကဒီအဲ့ဒီသွားဖို့ဒီဖားပုံလေးပေါ့ကိုယ်စားဖားပုံလေးပေါ့ကျုပ်တော့အဲ့ဒီဖားပုံလေးအဲ့ပေါ့ဒီဒါကုန်ဆဲဖို့လို့အိုင်ရရခဲ့ရလဲကိုတအားငါတို့ဒီငါတို့အကောင့်ရှင်ပြစ်တော့မယ်ဆိုပြီးတော့သူအိုင်ရပီပီပီဘာလို့တုံးညင်းလဲဆိုတော့ကျွန်တော် sticker တစ်ခုချေပီပီ coffee set တော့သာ coffee တော့လေပီပီစာအဲ့ဒါ sticker ပို့ရင်ဒီတော်များများသိရဒီရဲပြချားတော့တယ်မှာကျွန်တော်အဲ့ sticker တုံးရင်ကျွန်တော်ဆိုသိရပါဆိုအဲ့ sticker ကကျွန်တော် trademark ဖြစ်တယ်ပေါ့နော်သာမပြောပဲအဲ့လိုတိကောအဲ့ PP coffee ဆိုအဲ့အဲ့လေးကိုသတိရလို့ကျွန်တော်အဲ့ဒီ character လေးကိုကျွန်တော်ယူတုံးလိုက်တာပေါ့ဟုတ်အဲ့အနေမှာဘယ်လိုစသွားမလဲပေါ့နော်ဆွဲကြည့်နေဒီလို PFP ရဲ့ NFT လေးတခုထွက်လာဟုတ်အဲ့လိုတွေပဲဆင်းတယ်အဲ့ဘာပုံဆွဲတာကြတော့ကိုယ်တိုင်ဆွဲတာတော့မဟုတ်ဘူးသာမဟုတ်ကျွန်တော်ကိုယ်လုံးဆွဲတာဟိုနော်ကျွန်တော် team နဲ့ကလူဆွဲတာပါ artist ကလက်ရှိအရှိတယောက်ရှိပါတယ် NFT ဆိုရင်ကျွန်တော်တို့ team ကပြီးတော့ကျွန်တော် artist တယောက်ထပ်ပြီး onboarding ခေါ်ဖို့ရှိပါတယ်အဲ artist ကနေတော့ out ဖြစ်တယ်ဟုတ်လားရှိရောပြပါအာဟုတ်ကဲ့တော့အဲ collection ပေါ့ကိုတို့ collection ကဒီလို collection ထောက်တာနဲ့ရောဒီ project က hide သွားတာပေါ့ design ကို apply ရတယ်ပေါ့project hide သွားဆိုဘယ်လိုမျိုး define ဘယ်လိုမျိုးပြောချင်တာလဲတော့ hype wise တော့ hype wise တော့ဟိုတော့အဲမထုတ်ခင်တဲ့ hype ဟိုဘယ်လိုမျိုးမန် hype ဝါပေါ့မင်းကဒီ hype ဝါမထုတ်ခင်အဲ့လိုဘယ်လိုလုပ်ရလဲလို့ပြောရတာဟုတ်တယ်အဲ့လိုဘယ်လိုလုပ်ရလဲဆိုတော့ဘယ်လိုပြောရမလဲ hype တဲ့ဆိုတာ like the get hype ရှိပဲfake hype ရှိမှာ fake hype ဆိုကျွန်တော် bot တွေတုံး twitter bot တွေ producer bot တွေပဲပြီး hype တွေ fake hype မှာလူတွေက hype ဖြစ်နေလူတွေများလာပြီးတော့ hype တစ်ခုကိုလှုပ်လာတာအဲ hype ဖြစ်နေပြီးတချို့ဟာလည်းအဲ့လို planet project တွေမှာ hype မရှိဘဲနဲ့ optimal နဲ့ပတ်သက်ရအများကြီးပဲเนาะ like ဟိုကတကယ် community ထည့်ပြီးတော့ site တွေလေးမြင်ပါတော့သူက floor တွေက secondary မှာထောက်တယ်အဲ့လိုမျိုးရှိအောင် hype လာကောင်းစီကောင်းစီရှိရပါတော့ like အများဆုံး high project တွေကနောက်ပိုင်းမှာတက်တာတော်များရပါတော့ high အောင်ဘယ်လိုလုပ်လဲဆိုတာတော့အဓိက influencer တွေတုံးလို့ရတယ်အဓိက influencer ပဲ influencer တွေပတ်စံတုံးလို့ရပြီးတော့ခုနကပြောတဲ့ fake hype တွေ produce လုပ်လို့ရတယ်ဟုတ်ကျွန်တော်အမြင်တော့အဲ့လိုဟာဟာဟုတ်ကဲ့ကိုဒီ NFT project ပါတော့ကိုဘလောက်လောက်ရင်းနှီးဖို့စိတ်ကူးတာလဲကိုဘလောက်လောက်ကုန်ကြနိုင်ကျွန်တော်အခုခေါ်လာအာဘယ်လိုကောင်းတော့လုံးမဲ့ပါဘာတုံးကြမယ်ကျွန်တော်အခုလုံးနေဥစားကိုပြောဘလားဘောက်ကုန်ကြတယ်ဟို NFT လုံးပြီးတော့ဟိုထုတ်ကကုန်ကြတော့ကျွန်တော်အခုအဲ့ဒါမတွေ့တာတည်းပါမတော့လုံးကလုံးနေဟိုပြီးတော့ကျွန်တော်လုံးနေ team ကလည်းဟိုဘယ်လိုပြောလဲ excite ပါညာဆိုတော့တည်းတည်းမှာလုံးလိုက်မယ်ဒီလိုမျိုးဘာမှမဖြစ်သေးမယ်ဒီ community ကလုံးချင်းတယ်ဆိုပြီးတော့လုံးနေပုံစံဖြစ်နေတော့ဟုတ်အတိုင်းပဲ3နဲ့3လိုက်တာအဲ့တော့ဖြူတူမရှိဘူးအာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဘယ်လိုမှမတင်ဘူးမတုံတာကို influencer ရောကျွန်တော်တို့ပတ်စံပေးပြီးမတုံတာဟုတ်ဟုတ်ဟုတ်အဲ blockchain ပေါ်မှာသွားဖို့ရှိတယ်ပို့ chain နဲ့ပေါ့ PPA နေရောပဲပေါ့နော် Solana ကတော့အစားလုံးချက်ပြောတာ Solana ကအဖြစ်ရှင်လည်းမသိဘူးပေါ့ Solana ကတော့ကျွန်တော်အိမ်လုပ်ထားပါပါအဲ့ဒါပေမဲ့ Solana ကအဆင်မပြေဘူးဆိုတော့တခြား chain တွေပါဘို့အတွက်ဆက်လို့ရပါတယ်ကျွန်တော် adapting နဲ့ရှိတယ် adapting ဆိုတာကကျွန်တော်တခုတင်းရအောင်မပါသေးဘူးเนาะဒီဘက်ဖေးလုတ်ချင်တဲ့ team သက်သက်ရှိတယ်ဒီအိပ်ပါလဲသူတို့ app တို့ဆက်သွားချင်သွားလို့ရတယ်
ဆိုတော့လည်းတော့ပြန်ကြော်လို့ရတယ်ဣတဲ့တပြင်းတော့ပြောလို့ပြောတာချိန်လဲကျွန်တော်တော့မလုပ်ရသေးဘူးလို့ရှိတော့โอเคချိန်လဲတောင်းနိုင်ရရှိရေပေါ့နော်ဟုတ်တော့အကိုကတော့ကျွန်တော်တို့ဘယ်လိုပြောရမလဲဒီကိုတို့ဒီ PN APNP ဘော PN NP project ကြောင်းပြောရအောင်ဆိုတော့အခုနားထောင်နေတဲ့လူတွေမှလည်းအကိုလိုမျိုးကို project တခုလုပ်ချင်တယ်ပေါ့အဲ့လိုလူမျိုးတက်ဆိုတော့ကိုဘာပြောချင်လဲပြောချင်တယ်ကိုဘယ်လိုစလုပ်ရမလဲဘာဒီလက်တယ်နောက်ပြီးတော့ကိုရဲ့ experience လေးနေနဲ့ sharing လုပ်ပေးပါဦးအော်ဘာဘာလိုအပ်လဲဆိုတော့ community လိုအပ်တယ်ဒီတော့ပထမဆုံးကပြီးတော့ unique networking ပြီးတော့မရက်ရက်ဘုံကိုကြိုးစားရတာရက်ဘုံကြိုးစားပြီးလုပ်ချင်တယ်တခြားနေတုံးလို့ပြရအဲ့လိုတခြားနေလည်းအများကြီးရှိဘူးအဲ့လို project တခုလိုကမခက်ပါဘူးဒါပေမဲ့အဲ့ project ကိုဘယ်လို hype ကိုဘယ်လိုထည့်ရမလဲပြောရ community ကိုဘယ်လိုလူတွေယူရမလဲဆိုတာ project နောက်ပိုင်းဘယ်လို NFT ကလှုပ်လိုက်လို့ရတယ်ပေါ့နော်အဲ့ NFT လှုပ်ပြီးသွားရင်ဘာဖြစ်မှာလဲဆိုတာအဲ့တော့ဘယ်လိုလုပ်မလဲ planning ကောင်းအောင်လုပ်နိုင်ပြီးတော့ရပါတယ်ဟုတ်အဲ့လိုပါပဲအခုကလည်းကျွန်တော် PV ကကျွန်တော်လည်းသိရလို့များရယ်ကျွန်တော်ဟိုကဖြစ်ရှင်တယ်ဆိုပြီးတော့ဒီလိုဖြစ်နေပြီးတော့လာပါတော့ကျွန်တော် like any project လုပ်မယ်ကွာ founder ဟို NFT project မှာတခုဟိုကဒါကြီးပြင်မဒါကြီးပြင်မဆိုရင်ငကိုရဲကျွန်တော်မစင်းစားတာဘာလို့မစင်းစားလဲဆိုတော့ကျွန်တော်အချိန်တွေအရန် waste ဖြစ်တယ်လို့ခံစားရလို့ပေါ့ဒီဟာ NFT တခု project တခုလုပ်တာဟုတ်ဥမာကျွန်တော်လုပ်ဖြစ်တာပါဟုတ် recommend ဘယ်လိုပေးလဲဆိုတော့လုပ်တော့လုပ်ချင်တော့လုပ်ကြည့်ပါတော့အဓိကဟို networking တော်တော်ကောင်း marketing တော်တော်ကောင်းပြီးဒီ art လည်းပါရောအဲ့လူတွေကောလုံးတင်းတစ်ခုရှိမှလှုပ်လို့ရမှာပါအောင်မင်းနဲ့ဟိုပါပေါ့နော်မအောင်မင်းနဲ့ဟာလားအောင်မင်းနဲ့ဟာလားဆိုတာတော့ like project ပြီးပြီးတော့ဒီ project ဘယ်လိုမျိုးဆက်လုပ်နေရလဲဆိုင်ပါတယ်ဆိုတော့ဖြစ်လိုက်မဖြစ်တာလားတော့ try ရမှာပေါ့ yeah okay ဆိုတော့အကိုတို့တင်းထဲမှာလူပဏ္ဏလောက်ရှိတယ်အခုလက်ရှိတော့9ယောက်ရှိပါတယ်9ယောက်ဟုတ်ဒီကိုဒီ program နော်ကိုကျွန်တော်မေးချင်တာကကျွန်တော်ကျွန်တော်ကပကယ်ဒီ project တခုမှာဒီဟိုဟာအနောက်ဆက်လုပ်ပွားပြီး vintage တွေလည်းချပွားပြီးလူရလည်းဒီ project ကိုမင့်ပွားပြီးဒီမှာပဲ set map ရတဲ့အနေနဲ့ကျွန်တော်တို့ဒီ NFT နဲ့ပတ်သက်ပြီးနောက်ထပ်ဟိုဘယ်လိုပြော roadmap ပေါ့ roadmap လို့မျိုးနောက်ထပ်တခြား plan တွေ plan တွေကို project က high မြဲ high နေအောင်ပေါ့အဲ့လိုမျိုးဖြစ်အောင်ဘာလို့တင်လဲကိုတော်များများတော့ဒီတိုင်းရက်ွားနဲ့ဒီပြီးွားကြပဲတခြားဘာမှလည်းတိတ်ပြီးထွေးလူတိတ်ရှိတော့ဒီတိုင်းပဲပြီးွားကြဆိုတော့ကိုဘလို့ကြံ့ကြံ့ပေးနေတယ်ကိုဆက် hype အောင်လုပ်ဖို့ကအဓိက NFT project ကြီးကတော့ ponzi marketing တည်ပြီးတော့ဆက် hype လုပ်ဖို့ကအဓိက community က strong နေမှာတော်တော် strong နေမှာ technique ဖြစ်နေမှာဖြစ်ဘယ်လိုလဲဆိုတော့ဟိုက bro community တွေမှာကြိုင်တဲ့လူတွေကတော့မရောဘူးဆိုရင်ဒါ flow ငြိမ်းနေမှာပဲသိရမလားအဲ့လိုမဟုတ်ဘဲနဲ့ရောင်းပြီဆိုတော့ကျောင်းပါပဲ hype ကိုကြီးပဲလာပြီးတော့ဆက်ဝယ်ပြီးတော့ start မယ်ဆိုတော့ညွှန်းနှင်းချက်တင်အဲ့တော့ကျွန်တော်ပြောပြတာအဲ့လိုမျိုး hype ကိုထိမ့်မှုဆိုတာကျွန်တော်ဘယ်လိုလုပ်ဖို့စဉ်းစားရလဲဆိုတာroadmap လည်းမရှိဘူးဒါပေမဲ့ like ဒီ community တခုဝယ်မှာဘာတွေကျွန်တော်လုပ်နိုင်မလဲဆိုတာ NFT မှာကျွန်တော်ဆွေးနွေးရမယ်ဆွေးနွေးပြီးတော့ဒီဟာဒီလိုလုပ်မယ်ဆိုတော့ option တွေထွက်လာပြီဒီ option တွေကိုဘုတ်အနေနဲ့တော့မှာဥမာ NFT တစ်ခုခြင်နိုင်ဘုတ်တစ်ခုရ NFT နှစ်ခုခြင်နိုင်ဘုတ်နှစ်ခုရအဲ့ဒါနဲ့ decentralized system သွားဖို့ရှိပါဒီကဘယ်လိုလုပ်ချင်လဲဆိုတာ community နဲ့တစ်ချိန်လုံး engage လုပ်တဲ့ပုံစံသွားမှာပါအဓိကအဲ့ floor dump တာပါညာလဲ community က engagement တော့မလုပ်နိုင်လို့ပေါ့နော်အဲ့ဒါလေတော်တော်များပါပြီးတော့အကောင်က cash grab တွေများတယ်ဆိုတော့လူတွေကဘယ်မှမယုံကြတော့ဘူးပေါ့နော်ခြင်နာလဲ0ရောက်တာလေကအလိုကြပါပြီးတော့လဲဒီ utility ဟို utility ပေးမယ်ဆိုပြီးတော့လဲငိုတွေကညောင်းနေမထားခိုင်းတာဘူးပြီးတော့ flow ပတ်မယ်လဲမပြောတာဘူးဆိုတော့ it's no expectation ပေါ့နော် no expectation မရှိဘူး fat လည်းမရှိဘူး form လည်းမရှိဘူးဆိုတော့ခိုင်းသားမှာပဲအနည်းနဲ့များတော့ဒီလို company တစ်ခုဖြစ်အောင်တော့နောက်ပိုင်းမှာလောက်မှာပါ NFT project ပြီးမှာပါသတ်ထိန်းသားဘူးကတော့အဓိကကျွန်တော်ထင်တာ community ပဲထင်တာ။ကြာလိုက်တော့အရင် hype train တစ်ခုအနေနဲ့ဥမာ user တွေတခွာ hype နေသူတရားကို like လုပ်လို့ hype ပြီးတော့ flow တက်သွားရင်တက်သွားလို့အဲမကြရှိမခံဘူးပေါ့နော်။အဲ့လိုမျိုးပြောလို့ရပါတယ်။ Okay ။အဲ့တော့အဲ community တစ်ခုစပေးတော့မယ်ဆိုလို့ရှိရင်အဲ platform ပုံမှာပေးတင်တယ်ပို့။ platform ဆိုဘယ်လိုမျိုးလဲဗျ။ဘယ်လိုပြောရမလဲဒီမြန်မာနိုင်ငံအဓိကပဲမြန်မာနိုင်ငံကကိုယ့်ရဲ့ audience တွေကိုဗျာတိတိကျကျတိတိမိမိကိုဥပမာ
Discord လို့မျိုးအဲ့လိုမျိုးပေါ့တက်တာအဲ့လိုဒါပေမဲ့ဒီမြန်မာနိုင်ငံလူတော်များများကိုတီချာလို့ရှိရင်ဒီ Discord တို့တက်တာထက်သာဆိုတော့ကျွန်တော်အမြင်တော့ Facebook ကိုပို့အားကြရတယ်ဘာလို့လဲသဘောကျတယ်ဘာလို့လဲဆိုတော့မြန်မာနိုင်ငံလူတွေက Facebook ပဲသုံးရတယ်တက်တာဆိုအဲ့လောက်ကြီးတိတ်မသုံးကြတော့ဒါပေမဲ့တက်တာပေါ်မှာတကယ်ဟိုလိုပြောရမလားတက်တာကပို့ပြီးတော့ Facebook တက်ပို့ကောင်းတယ်လို့တော့မြင်တယ်ဒါပေမဲ့ဒီမြန်မာနိုင်ငံလူတက်ဆိုရင်တော့ Facebook ကပို့ပြီးအဆင်ပြေလားလို့ဟုတ်ကျွန်တော်တို့ကခုကအကုန်လုံး run နေမှာ social media platform ကတော့ Facebook နဲ့ Twitter နှစ်ခုလုံးမှာကျွန်တော် post နေတာဘာလို့လဲဆိုတော့အဲ issue crypto ကအကုန်လုံးတည်ပါဟို Twitter နဲ့တူဆိုတော့တုံးတုံးပါပဲ crypto လောက်တက်နေပါအဲ့တော့ကျွန်တော် Twitter ဟိုလုတ်တယ် Twitter မှာလည်းပုံမှန် engagement ရအောင်တင်နေပါတယ်ပြီးတော့ Facebook မှာလည်းမလုတ်လားဆိုလုတ်ပါအဲ့တော့ကျွန်တော် platform နှစ်ခုလုံးကနေတောင်းနေပါအဓိက communication channel ကတော့ဘာဖြစ်သွားမလဲဆိုတော့ Discord ဖြစ်သွားမှာပါဟုတ်ကွာအေးအေးမောင်းနေပါကျွန်တော်တော့တောင်းနေရပါဟုတ်ကဲ့ဟုတ်ကဲ့ပါကိုဆိုတော့အဲမေးကြမေးကုန်လည်းအလောက်မရှိတော့ဘူးကျွန်တော်တို့အဲ app အကြောင်းလည်းပြောအောင်ဆိုတော့ဒီ app ကပေါ်အောင်ကြနေတာကိုနည်းတူတွေကြားထဲမှာလည်းရေပန်းစားတာအဲ့လိုဖြစ်တာကြားနေတာကိုကိုကိုနေရတယ်ပြောပါဆိုတော့hike နေတာတော့အဲဘယ်လိုပြောချက်ငါးလားခြောက်လားတော့ရှိပြီ hike နေတာပေါ့နော်အဲ့မြတ်တော့အဲ့တော့ကြာနေပြီကလောင်းရှမလို့ကင်းနေအောင်တော်တော်လေးတရင်ထွက်နေပါ Apps ကအဓိကသူတို့ backup လုပ်ထားတဲ့ VC venture မှာ FDS venture တို့ coin base venture တို့ပါတယ်ပြီးတော့ fund ကတော်များရင် reach တာ150လောက်မသိ150လောက်ရှိရသောအဲ့ဒီက high နေပါ Apps ကတော့ကျန်တဲ့ဟာတော့ future ဘာဖြစ်မလဲတော့ကျွန်တော်လည်းမသိဘူးပေါ့နော်ကျွန်တော် non believer တခုဖြစ်တာလည်းပါကျွန်တော် Solana ဘာဖြစ်မလဲကျွန်တော်မသိဘူး ETH ဘာဖြစ်မလဲကျွန်တော်မသိဘူး BTC ဘာဖြစ်မလဲကျွန်တော်မသိဘူးဒါပေမဲ့ hype တခု hype တခုရောက်လာရင်တော့ drive ဖို့တော့အဲ monitoring တော့လုပ်တယ်ပေါ့နော်ဒါပေမဲ့ဘယ်လိုလောက်အောင်လဲဆိုတော့စဉ်းစားပါတယ်အခု Apples ဘာဖြစ်မလဲကျွန်တော်လည်း Apples ရဲ့ future လည်းကျွန်တော်မအော်ရဲဘူးပေါ့နော်ကျွန်တော်ဘာလို့လဲဆိုတော့အဲ့ဒီဟာက Solana ဟိုဟာနီးရတော့လည်းကျွန်တော်ခံမှုလို့ပါနီးရဆက် future လို့ပြောတယ်ပြောကြပါတော့ဒါပေမဲ့ညာဒီဟာဟိုတွေ့တိုင်းပဲဥစ္စာမရှိတော့ဟုတ်အဲ့ဒါနားပြမဲ့ပေါ့ဟုတ်တယ်ခဏ is a high frame ပေါ့နော် high ကိုဘယ်လောက်ခံနိုင်အောင်ကြည့်မလဲဆိုတာဒါတော့နောက်ပိုင်းမှတည်မအောင်ဟုတ်ဟုတ်ဆိုတော့အဲနောက်တစ်ခုကဒီ bear market ပြီးတော့မှလာပေါ့အခုမြင်ရဆိုရင်တော့ bear market ကပြီးတော့မှဖြစ်တာကိုဘူးမှာလို့တော်လုံးမှာတို့ထင်တယ်နောက်နေ့အလဲလောက်ဒီရောတော့မယ်ထင်တာပဲညာဟုတ်အဲ့လိုမြင်တယ်ဒါပေမဲ့အကုန်လုံး factor တွေတော့အကုန်လာမယ်ဟိုဥပမာ Ukraine war ကြီးအန်တာတို့ပြီး inflation ပြီးတာတို့တခြားနိုင်ငံတွေတော်တော်များများပြန်ဆင်းပြေလာဟုတ်အဲ့ဒီအကုန်လုံးတော့အကုန်လုံး macro ဘက်ကကျွန်တော်ကြည့်ပြီးတော့စဉ်းစားပါဗျဟုတ်ဟုတ် recovery စစ်တခုလိုတယ်ဗျကျွန်တော်အခုလက်ရှိကတော့လူအောင်မယ်ဟုတ်အဲ့လိုတော့ထင်တယ်ပေါ့ဒါပေမဲ့ပြောမပြောတော့ဘူးเนาะ bullish ဖြစ်သွားရင်လည်းဝုန်းတိုင်းဆုံးတိုင်းဆိုပြီးတက်သွားတတ်တာပဲဒါပေမဲ့တိမှာတကယ်တက်ပြီဆိုရင်လည်းအကိုအနေနဲ့အခုနားထောင်နေတဲ့ audience တွေကိုအကိုရဲ့ဒီ PAP အကြောင်းပါပြောခြင်းတယ်ပို့ဟုတ်ပါပေါ့ဘာပေါ်ပါ PV ကျောင်းက PV က basically community based NFT ပါဟိုဘာမှဟိုဟာမဖြစ်ပါဘူးကျွန်တော်တို့မျောလင်နားတာတွေဘာတွေမရှိပါဘူးဒီတိုင်းဟိုဟာလောက်တာပါcommunity based NFT တကူပါ utility လည်းမရှိပါဘူးကျွန်တော်အဲ့လောက်ပဲပြောချင်တယ်ပေါ့ဒါပေမဲ့အဲ့ဒါပြီးသွားရင်တော့ကျွန်တော်အကောင်းဆုံးတော့ trying တော့လုပ်မှာပါလို့ဟုတ်ကဲ့ပါကိုဆိုတော့နောက်ဆုံးနေနေအကိုဒီမြန်မာ community တွေကဒီ NFT trader ကြီးရောဗာပြောခြင်းနေလဲကိုအခုလက်ရှိကမထွက်ပါနဲ့ဆိုသူလက်ရှိမထွက်ပါနဲ့ဆိုအခုတည်းထွက်ရင်ရှုံးမှုများပါတယ်လို့အဲ့ဒါပြောခြင်းပါအဲ့ရှန်လာရဘူးမကတ်လာမှာဘလို့ဖြစ်မလဲဆိုတော့စောက်ကြည့်ကြပါအခုလက်ရှိမှာသူထွက်ရင်တော်တော်ရှုံးမှုများပါတယ်ဟုတ်ကဲ့ဒီနေ့ကတော့အဲ့လိုပြောရမယ်ဒီတော့ပါပဲเนาะအဲအခုလို့ပါပြီးတော့ဒီကားပေးရဲ့အခုဒီ link ကိုလည်းကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါအဲကို Felix ကိုပါပြောချင်တယ်လေကို Yeah yeah ဟာ
ပြောတော့ပါကျေးဇူးပါကျွန်တော်ခဏလေးဟယ်လိုကော်ဖီလေးအတန်ကတော့တစ်ဖက်ပဲသွားနေတော့အတန်ကိစ္စကတော်တော်ကောင်းဆိုင်အဲ I mean Christmas ရှိတာတော်တော်ကောင်းဆားသွားအာကျေးဇူးတင်ပါတယ်အခုလိုပြောပေးတာကိုနားထောင်ပေးတဲ့အားလုံးလည်းကျေးဇူးများတင်ပါတယ်နောက်တစ်ပတ်ဒီချိန်မှာပြန်ပြီးတော့တွေ့ကြအောင်ပါ Good night ပါ